ပြည်သူနိုင်ငံမြောက်ပိုင်းမှာမြေပြိုကျမှုတစ်ခုဖြစ်ပွားခဲ့ပြီးတလားသားအရွယ်ကလေးတို့ဘာဝင်လူသေးအလောင်းနှလောင်းကိုတွေ့ရှိထားကြောင်းကယ်ဆယ်ရေးသမားတွေကမတ်လ၁၆ရက်ဗုဒ္ဓနေ့ကပြောကြားခဲ့ပါတယ်။ လီမာရဲ့မြောက်ဖက်ကီလိုမီတာ900အကွာရီဒမက်စ်မြို့မှာအင်္ဂါနေ့ကမြေပြိုမှုတစ်ခုဖြစ်ပွားခဲ့တဲ့အတွက်နေအများပြားနစ်မြုပ်ခဲ့ပြီးအနည်းဆုံးလူရှိဦးပိတ်မိနေတယ်လို့အာဏာပိုင်တွေကပြောပါတယ်။လူကြီးအမျိုးသားတဦးနဲ့တလားသားအရွယ်မင်္ဂလေးတဦးတို့ရဲ့အလောင်းကိုဆယ်ယူနိုင်ခဲ့ပါတယ်လို့ရဲတပ်ဖွဲ့ပြောခွင့်ရဂျိုးဆပ်ရီဘက်စ်ကပြောကြားခဲ့ပါတယ်။မြင်းရတဲ့အနေထားအရမင်္ဂလ
ကျွန်တော်တို့ကမြေပြိုကျမှုအတွင်လူပေါင်း9000ကနေထိုင်ရာမိုင်းတွင်းရွာကပျောက်ဆုံးနေသူ15ဦးရှိကြောင်းအာနာပိုင်တို့ကပြောကြားခဲ့ပါတယ်။ ကာဗီဒါဟာအင်ဂျီ60မိနစ်နှစ်မြုပ်သွားကြောင်းအင်္ဂါနေ့ကအုတ်ချွေမှုမန်နူရယ်လမ်ပန်ရဲ့ပြောဆိုချက်ကိုခုနှစ်အင်္ဂံလို့ပြန်လည်ပြင်ဆင်ခဲ့ပါတယ်။ကျမအခြေမီထွက်ပြေးနိုင်ခဲ့ပေမဲ့အင်္ဂါတော့နှစ်မြုပ်သွားတယ်။မြေပြိုရာကကျမတို့အတွက်ဘာမှမကြံခဲ့ဘူးလို့မိသားစုဝင် 9 ဦးနဲ့အတူလွတ်မြောက်လာတဲ့လီဒီလီဘာကပြောကြားခဲ့ပါတယ်။အင်္ဂါနေ့မှာဗိုလ်ရုနေ့အထိတညလုံးကဲဆဲလုပ်ငန်းများကိုလှုပ်ဆောင်ခဲ့ပြီးနိုင်အနှဲငယ်သာအနားယူခဲ့ပါတယ်။ပီရူးသမ္မတပက်ထရိုကက်စတီလိုကကဲဆဲလုပ်ငန်းများကိုကြီးကြပ်ဖို့အတွက်ဗိုလ်ရုနေ့နှစ်နှစ်မှာအကဲဖြစ်ပွားရာကိုရောက်ရှိလာခဲ့တယ်လို့သိရှိရပါတယ်။